အားလုံးမင်္ဂလာပါ20 Scan Century Gamers ကနေပြန်လည်ကြိုဆိုလိုက်ပါရယ်ကျွန်တော်ဒီနေ့မှာတော့ Run Tin လို့အကောင်းဆုံး Assassin တွေအကြောင်းဗီဒီယိုလုပ်သွားမှာပါတည်တဲ့အတိုင်း Assassin တွေကများတော့အပြင် Junk Clan တွေပါကျွန်တော်ကိုယ်က Hyper Rogue Gain လေးမရှိဘူး Gain တဲ့ခါကျရင်လည်းအဲ့ဒီထဲမှာကျွန်တော်တဘောကြဆုံး Assassin 4កောင်ရှိပါတယ်အဲ့ဒီ4កောင်ကတော့ Lancelot Hacker Emon နဲ့ Saber တို့ပါပဲအဲ့ဒီ4កောင်ရဲ့ Gameplay နဲ့ Base တွေကိုဒီနေ့ဗီဒီယိုမှာပြအောင်ပါပါပထမဆုံးအနေနဲ့ Lancelot ကတော့တိတ်မကြခင်ရမယ် Dragon Tamer Skin အစ်ထွက်ထားပါသေးရဲ့ကျွန်တော်လည်းအဲ့ဒီ skin review လုပ်နေပါရဲ့ကျွန်တော်ကတော့ဒီကောင် immune ဖြစ်တဲ့ skill တွေသဘောကျပါဂျိုဆန်တို့ဂျိုဟတ်တို့ဝင်တိုက်နေတာမျိုးဆိုရင်လွယ်လေးရှောင်လို့ရတဲ့အပြင် damage လည်းပေးနိုင်သေးရဲ့ Lancelot တို့ကျွန်တော်သုံးတဲ့ base နဲ့ emblem တွေကတော့ဒီတိုင်းပါပဲအဲ့တော့သူ gameplay ကိုခဏလောက်ကြည့်လိုက်ရအောင်ဗျဒုတိယအနေနဲ့ hacker ဖြစ်ပါရဲ့သူ့ကိုကြိုက်ရတာကတော့ Natalia ကို silent ပေးလို့ရတာကြောင့်ရဲ့ ultimate က vision ဖြောက်ပေးလို့ကိုယ်တော် teammate တွေအတွက်ပါ supportive ဖြစ်တာကြောင့်ရပါ skill ကိုမော်တော့ skill 2ကို stack ပြအောင်စုထားပြီး ultimate skill 1 skill 2နဲ့ဝင်ထိုးရပါမယ် build နဲ့ emblem ကတော့ဒီတိုင်းသုံးပါရဲ့အဲ့တော့ game လေးဆက်သွားရအောင်နောက်တစ်ကောင်ကတော့အင်းမော့ပါ RAM ကအကင်တိတ်မတွေ့ရပေမဲ့ enemy ကိုတရေထိစောင့်တက်စရာမလိုပဲ ultimate ပေးပြီးဘယ်တည်းကထွက်လာလို့ရရဲ့ assassin မို့လို့ကျွန်တော်ကတော့သဘောကျရဲ့ Harley နဲ့နည်းနည်းဆင်ပါရဲ့ Leslie လို့ကိုဖြောင်းနိုင်လာကြောင်းလည်းပါတယ်ဒါကတော့ကျွန်တော်သုံးတဲ့ emblem နဲ့ပေးဖို့အင်းမွန် guide video လည်းကျွန်တော်လုပ်ထားဖို့ပါသေးရဲ့အဲ့တော့ game လေးကိုဆက်သွားလိုက်ရအောင်နောက်ဆုံးတစ်ကောင်ကတော့ Saber ဖြစ်ပါတယ်။ဒီကောင်ကတကောင်ဆိုးတကောင်အမြန်ဖြောင်းနိုင်တာမျိုးပါ။သူဝင်ပိုင်းနေဝင်းချန်ဝင်းသားထရန်ချွန်နဲ့လည်းတားလို့မရပါဘူး။သူမပိုင်းငယ်မှာသုံးမှပဲရမှာပါ။ Immortal လောက်ပဲ backup ပေးနိုင်ပါရဲ့။ Aster တို့လို support တွေပါရင်လည်းသူတို့ပဲပတ်တယ်မှာရွေးပိုင်းလို့ရတယ်။အဲ့တော့အအောင်တိတ်မနောက်တော့ဘော့။ဒါကတော့ကျွန်တော်တက်ရတဲ့ချက်တွေပဲဖြစ်တယ်။ Combo နေနဲ့ Skill 1 Skill 2နဲ့ Ultimate ကိုသုံးပါတယ်။ဒါကတော့ Emblem နဲ့ Base တွေပါ။အဲ့တော့ Game လေးဆက်သွားကြအောင်။
ီဗီဒီယိုကတော့ဒီလောက်ပါပဲတင်းတင်းပြဆိုကိုလည်းအမှရေးဝနိုင်ပါတယ်နောက်ဗီဒီယိုတွေကြမှာပြန်တွေ့ကြမှာပဲဗျ